ီတူရှေဆောင်ပါတီ PPP ရဲ့မဲဆွယ်စည်းရုံးရေးမှာလိုက်ပါခဲ့တဲ့ဆန်ကယ်ကယ်ရီသမားတွေအခကျင်းဝင်ရရှိခဲ့ကြောင်း Facebook ပေါ်တင်ခဲ့သူကိုပြည်သူ့လုံးပါတီရဲ့တန်လင်မြို့နယ်မြို့သားလွှတ်တော်ကိုယ်စားလှယ်လောင်းဦးစောမင်းနိုင်ကအမှုဖွင့်တိုင်ကြားလိုက်ပါတယ်။စက်တင်ဘာ18ရက်နေ့ကတန်လင်3ဝန်းနဲ့ခရမ်းမြို့နယ်တွေကိုပြည်သူ့ရှေဆောင်ပါတီကမဲဆွယ်စည်းရုံးရေးခီးစဉ်သွားခဲ့ရမှာလိုက်ပါခဲ့တဲ့ဆန်ကယ်ကယ်ရီသမားတွေငွေ1000ကျွဲရရှိခဲ့တဲ့အတွက်ကျေးဇူးတင်ကြောင်း Facebook ပေါ်ရေးတင်ခဲ့တဲ့လူမန်ကြီးအကောင့်ပိုင်ရှင်ကိုဆက်သွယ်ရေးဥပဒေပုံမှန်66ဂါကြီးနဲ့အမှုဖွင့်လိုက်တာပါကယ်ရီလေးတွေကို1000ကျွဲရမယ်12နာရီအထိ1000 12နာရီကျော်ရင်1000ကျွဲပေါ့ရမယ်လို့ပြောတဲ့အခါကျတော့ကျွန်တော်ကပျော်တယ်အော်လို့ဒါအဆင်ပြေတယ်ပြီးသုံးလုံးကျေးဇူးတင်တယ်ပေါ့ကျွန်တော်ရင်ထဲမှာစိတ်မကောင်းတာပါလဲဆိုရင်ကျွန်တော်ရဲ့မေတ္တာစေတနာအရင်းနဲ့ဒီကယ်ရီသမားတွေကိုဒီလိုပေးတယ်လို့ပတ်စံပေးလို့ပျော်လွန်းလွန်းကျွန်တော်ကမေတ္တာနဲ့ပြီးသုံးလုံးပါတီကိုကျေးဇူးတင်ပါတယ်လို့ကျွန်တော်ကရေးလိုက်တာတန်လျင်မြို့နယ်ပြည်သူ့ရှေ့ဆောင်ပါတီကတိုင်းဒေသကြီးလွတ်တော်ကိုယ်စားလှယ်လောင်းဦးထွန်းမင်းခိုင်ကတော့ပါတီကဒီလိုငွေကြေးတစုံတရာပေးအပ်ခဲ့ခြင်းမရှိပဲဆိုင်ကယ်ကယ်ရီသမားတွေကိုနတ်စင်တရာဆရာတော်ကစီစဉ်ပေးတာဖြစ်တယ်လို့ရှင်းပြပါတယ်ဆိုင်ကယ်ကယ်ရီသမားလေးတွေကိုတယောက်ကိုတတောင်းွဲပေးတယ်ဆိုလုံးဝမဟုတ်ပါဘူးဗျာကျွန်တော်တို့ပေးလည်းမပေးဘူးဘာလို့လဲဆိုတော့ကျွန်တော်တို့လက်နဲ့ပေးမှရမှာလေဗျာကျွန်တော်တို့လက်နဲ့ကျွန်တော်တို့မပေးဘူးเนาะကျွန်တော်တို့ဒီရော့ညီလေးတတောင်းွဲရော့မင်းတတောင်းွဲရော့မင်းတတောင်းွဲဆိုပြီးဒါမျိုးကျွန်တော်လုံးဝဒီငွေသုံးခဲ့တာလုံးဝမရှိဘူးကို့သဘောနဲ့ကိုဒါကို့သဘောနဲ့ကိုဆိုတာလည်းမှန်တာတော့ဒီဆိုင်ကယ်ကယ်ရီသမားလေးတွေဟာကျွန်တော်လက်စင်တရားဆရာတော်ကြီးကစီမံပြီးတော့ဟိုကိုဟိုဆရာတော်ရဲ့ဘယ်လိုမိန်လဲဆိုတော့ငါသားသမီးလေးတွေလည်းအယောက်30လောက်မင်းတို့ကိုလိုက်ပါဝင်းရင်ပေးပါလိမ့်မယ်လို့ဒီလိုပဲမိန်ခဲ့တယ်တင်မဖေဟာဒီလောက်ပဲကျွန်တော်တို့ကဒီလောက်ပဲအဲကျေးဇူးတင်တာဗောဆရာတော်ကြီးအဲ့လိုမိန်တော့လေပြည်သူ့လုံးပါတီကိုထင်အောင်ထင်မှဖြစ်စေနိုင်တဲ့အတွက်ဆိုင်ကယ်သမားတွေအခချင်းွေရာကြောင်း Facebook ပေါ်ရေးတင်ခဲ့သူကို post ဖြုတ်ချပေးဖို့တောင်းဆိုခဲ့ပေမဲ့ဖြုတ်မပေးတဲ့အတွက်အမှုဖွင့်ရတာဖြစ်တယ်လို့သူကပြောပါတယ်ပြည်သူ့ရှေ့ဆောင်ပါတီရဲ့မဲဆွယ်စီယုံရေးခီးစဉ်မှာလိုက်ပါခဲ့တဲ့တန်လျင်နဲ့ဆင်တရားចောင်းနာကဆိုင်ကယ်ကယ်ရီသမားတွေကတော့ကိုဗစ်ကာလဆိုင်ကယ်ဆွဲရခက်နေခြင်းယခုလိုရရှိတဲ့အတွက်ဝမ်းသာတယ်လို့ဆိုပါတယ်။အမှသူတို့ကလာခေါ်တယ်။နောက်ပဲသူကဒီလိုကြောင်းမင်းတို့ပတ်စံ1000ဝယ်ပေးမယ်။ဟိုကတော့ကျွန်တော်အချိန်စောရင်1000။အဲနောက်ကျရင်1000ဝယ်။အဲ့လိုလာပြီးတော့ကျွန်တော်ကလည်းဒီမှာအဆင်မပြေဘူးလေ။ပြင်ပြီးတော့1000ဝယ်ဆိုကျွန်တော်တက်ဒီမှာ1000လောက်ဆိုအောင်1000ဝယ်မရဘူး။အဲ့ဒါလိုက်မယ်။ကိုလေးရောက်တော့အဲပါပြီးသလုံးပါတီ။အဲကျွန်တော်တို့ဟိုကအိမ်ဆယ်ပေးတယ်။စတေကနှစ်ခုပေးတယ်လမ်းတစ်ခုပေးတယ်အဲတက်ကြုံတက်ပြီးတက်ပါတယ်ပေါ့နတ်စင်တရားဆရာတော်ဒေါက်တာဘဒ္ဒနာပညာတေဇာကိုမြန်မာနိုင်ငံရှောက်ထားမင်းမြတ်ရမှာဆိုင်ကယ်သမားတွေလိုက်ပါဖို့စီစဉ်ပေးခဲ့ခြင်းမဟုတ်ဘဲအเจ้าကအငှားရင်မောင်ကိုကျော်ကြီးဆိုသူစီစဉ်ပေးတာလို့မိန့်ပါတယ်အငှားရင်မောင်ဦးမျိုးမင်းကျော်ခေါ်ကိုကျော်ကြီးကတော့ပြည်သူ့ရှေ့ဆောင်ပါတီရဲ့မဲဆွယ်စည်းရုံးရေးမှာလိုက်ပါခြင်းပေမဲ့စီဖို့မတက်နိုင်တဲ့ဆိုင်ကယ်ကယ်ရီသမားတွေကိုသူနဲ့သူ့တငယ်ချင်းတွေစိုက်ထုတ်ပေးခဲ့တာလို့ပြောပါတယ်ပြည်သူ့ရှေ့ဆောင်ပါတီကအစည်းရုံးကိုတောင်းတယ်လို့ပြောတယ်ကဲဒီမှာလေလိုက်လိုက်ချင်းကြတယ်ပေါ့တို့လိုက်ချင်းကြလိုက်ချင်းကြတော့စီဖို့မရှိဘူးမလိုက်ချင်းမလိုက်နိုင်ကြမလိုက်နိုင်ကြတော့ကျွန်တော်စီဖို့တရား9000ကျွန်တော်ပေးလိုက်တော့ဝေးရည်သူ့တော့ဟုတ်ခရမ်းတယ်ဆိုတော့ဝေးကျွန်တော်ထုတ်ပေးတာကျွန်တော်တရားလည်းထုတ်ပေးတာမဟုတ်ကိုဆန်းဆန်းတို့ကိုနေလင်းတို့ဆိုတော့စီသေးတော်မှာလာပြီဟမ်ကျွန်တော်ကိုစုပြီးတော့ထုတ်ပေးတာဟာဘာလို့လဲကျွန်တော်နိုင်ငံတိုးတက်ဖို့လုပ်တဲ့ပါတီတွေမှန်သမျှကျွန်တော်တို့အားပေးတရားစွဲခံရတဲ့ဦးဝင်းစံကပြည်သူ့လုံးပါတီကိုယ်စားလှယ်လောင်းတွေကဖုန်းနဲ့ချင်းချောက်ပြောဆိုရဲလို့ယူဆတဲ့အတွက်ပြန်လည်တရားစွဲဆိုမယ်လို့ဆိုပါတယ်တန်လျင်မြို့နယ်ရှိနတ်စင်တရားအကြောင်းမှာနိုင်ငံတော်လံသာသနာလံနဲ့တူမျိုးသားဒီမိုကရေစီဖွဲ့ချုပ်ပါတီပြည်ထောင်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီပြည်ထောင်စုကောင်းကျိုးဆောင်ပါတီနဲ့ဒေါ်သက်သက်ခိုင်ရဲ့ပြည်သူ့လုံးပါတီအလံတွေကိုရှင်တွဲလွင့်ထူထားတာကိုတွေ့ရပါတယ်။အဆိုပါအကြောင်းမှာပြည်သူ့လုံးပါတီဥက္ကဋ္ဌဒေါ်သက်သက်ခိုင်ကပြီးခဲ့တဲ့သတင်းပတ်တွင်စွန့်ကပ်ခြင်း၊ပြည်တရားနာကြားခြင်းနဲ့ဆုံးမဩဝါဒခံယူခြင်းတွေဆောင်ရွက်ခဲ့ပါတယ်ခင်ဗျာ။